ော့ချွတ်ညီမလေးတောင်းဆိုထားတဲ့အတိုင်း makeup tutorial လေးပါမင်းလေးရဲ့ဒီ first ever makeup tutorial မှာမင်းဟန်တို့ညီမတို့နေ့စဉ်ယုံကြည်မှုအပြည့်နဲ့လှပဖို့အတွက်ဘယ် product တွေလိုလဲဘာတွေလိုလဲဆိုတာကို everyday makeup tutorial လေးနဲ့လုပ်ထားပါတယ်စားလိုက်ရအောင်နော်ကဲပထမဆုံးမင်းဟန်တို့ဘာမှမလင်းခင်ဘာမိတ်ကမှမသုံးခင်မင်းဟန်တို့ရဲ့ဒီမျက်နှာကိုအရင်ဆုံးတန့်ရှင်းဖို့လိုတယ်အဲ့ဒီအတွက်ကတော့မင်းဟန်ဒီ face wash လေးကိုအမြဲသုံးတယ် face wash လေးရဲ့နာမည်ကရိုးသားမှုလို့ခေါ်တယ်အဲ့ရိုးသားမှုဆိုတဲ့ face wash လေးကိုသုံးလိုက်ပြီဆိုရင်ဒီမင်းဟန်တို့မျက်နှာမှာရှိတဲ့ဟန်ဆောင်မှုဆိုတဲ့အညစ်အကြေးတွေအဲ့ဒါတွေတစ်ခါတည်းတန့်စင်ပေးတယ်ပြီးတော့တစ်ခါတလေပေါက်တတ်တဲ့ဟိုအလိန်ညာဆိုတဲ့ဝက်ခြံလေးအဲ့လေးတွေကမပေါအောင်တစ်ခါတည်းကာကွယ်ပေးတယ်ပထမဆုံး step အနေနဲ့မေဟန်တို့ moisturizer လိမ့်ပေးဖို့လိုတယ်။ moisturizer တွေအားလုံးထဲမှာမေဟန်ရဲ့နေတိုင်းမပြတ်မကွက်သုံးတာကတော့ဒီ attitude ဆိုတဲ့ company ကထုတ်တဲ့နာမည်လေးက don't care တယ်။အဲ့ဒီဟာလေးကိုမျက်နှာပေါ်မှာနည်းနည်းလေးပဲမျက်နှာတစ်ပြည်လုံးအနှံ့လိမ့်ပေးလိုက်။သူက SPF ပါပြီးသား။အဲ့ကျတော့ SPF ပါတဲ့အတွက်ဒီလေထဲမှာရှိတဲ့ညစ်ပတ်တဲ့အတင်းတွေသူများတွေကကိုယ်နောက်ကွယ်မှာမကောင်းကြောင်းပြောတာလေ။အဲ့ဒါလေးကိုဒီညီမတို့ effect မဖြစ်အောင်တစ်ခါတည်းကာကွယ်ထားတယ်။ဒီ don't care ဆိုတဲ့ brand ကတော့ညီမတို့အဲ့ SPF ကိုညီမတို့ကြိုက်တဲ့လောက်ယူလို့ရတယ်။မေဟန်ကတော့အဲ့ညစ်ပတ်တာတွေကိုယ့်ကို effect မဖြစ်အောင်လို့ SPF 200လောက်ကိုယူထားတယ်။ moisturizer ပြီးဆိုတော့မေဟန်တို့ foundation လေးရအောင်။ foundation လေးတဲ့နေရာမှာတော့ညီမတို့နည်းနည်းလေးသတိထားပေး။အဲ့ foundation ကကိုယ်နဲ့တင့်တော်တာပဲဖြစ်ဖို့လိုတယ်။ကိုယ်နဲ့တင့်တော်တာမဟုတ်ဘဲနဲ့ဟိုလူများသုံးတဲ့ဈေးကွက်မှာရှိတဲ့ဟို brand တစ်ခု fake ဆိုတဲ့ brand အဲ့ဒါလေးကိုမသုံးနဲ့။အဲ့ကြတော့အကောင်းဆုံး brand အနေနဲ့မေဟန်ညွှန်းချင်တာကဒီ be yourself ဆိုတဲ့ foundation အဲ့ဒါကတော့အကောင်းဆုံးပဲ။ဒီ bio soap ဆိုတဲ့ foundation လေးကညီမတို့ဘာလုပ်ပေးလဲဆိုတော့ဒီညီမတို့မှာရှိတဲ့သူများနဲ့မတူတဲ့အလှလေးသူမတူတဲ့အလှအဲ့ဒီဟာတွေညီမတို့ရဲ့တကယ်အရေးချင်းတွေအဲ့ဒါလေးတွေကိုပေါ်ပေးတယ်အဲ့ကြောင့်ညီမတို့ဒီ foundation လေးလင်းလိုက်တာနဲ့ညီမတို့ရဲ့အလှသူများနဲ့မတူကိုယ်ပိုင်အလှနဲ့ပဲဝင်းပြီးလှနေစေတယ်ဟာဘလောက်ကောင်းတဲ့ brand လဲ foundation သုံးပြီဆိုရင်ညီမတို့တော်များများက concealer သုံးကြတယ်မေဟန်တို့ညီမတို့မှာရှိတဲ့အပြည့်အနာစာတွေမကြိုက်တာလေးတွေအဲ့ဒါလေးတွေကိုဖုံးဖို့အတွက်နည်းနည်းတော့သုံးတာကတော့ကိစ္စမရှိဘူးဒါပေမဲ့သတိထားမှာညီမတို့တော်များများကဘာမှမဟုတ်တဲ့အားနည်းချက်နည်းနည်းလေးကိုလေဒီ concealer ကြီးနဲ့ zoot light ဖုံးတာအဲ့လိုမျိုးတွေလုပ်တယ်လုံးဝမလုံးနဲ့တော့ညီမတို့အားနည်းချက်အပြည့်အနာစာဆိုတာမေဟန်တို့ညီမတို့လူတိုင်းမှာအားနည်းချက်ရှိတယ်အဲ့တော့မဖုံးရမယ့်ဒီအားနည်းချက်တွေလေးကိုစိတ်အလိုမကျမဖြစ်ပြီးတော့ဒီ zoot light ဖုံးနေမယ်ဆိုရင်အဲ့ဒီနေရာမှာကြာလာရင်ဟန်ဆောင်ကွက်ဆိုတဲ့အကွက်ကြီးဖြစ်သွားပြီးတော့ထူထူကြီးနဲ့မှလားမပါပိုးရုံဆိုးတယ်။အဲကြောင့်မင်းဟဲ့ဆိုရင်ဒီကွန်ဆီလာတွေသုံးတော်မသုံးတော့ဘူး။ step 4အနေနဲ့ကတော့လူတိုင်းကြိုက်တဲ့ eyeliner ပေါ့။ eyeliner ကိုမင်းဟန်သုံးတဲ့ဒီ brand က don't judge လို့ခေါ်တယ်။ဘယ်ကုမ္ပဏီကထုတ်လဲဆိုတော့ဝေဖန်တာနည်းနည်း short ဆိုတဲ့ကုမ္ပဏီကအဲ့ကုမ္ပဏီကထုတ်ထားတာ။အရန်ကောင်းတယ်လူတိုင်းကြိုက်မှာညီမတို့။ဒီ eyeliner လေးသုံးထားရင်မင်းဟန်တို့ညီမတို့ရဲ့ဒီမျက်လုံးလေးတွေကလေလူတိုင်းကိုနားလည်မှုနဲ့ကြည့်ရတာလိမ့်မယ်။မင်းလည်းဆိုရင်ဒီ eyeliner စသုံးကလေးကလူချစ်လူဖင်များတယ်ပြီးတော့ကျတော့တငယ်ချင်းတွေနဲ့ပိုအဆင်ပြေလာတယ်။သုံးကြည့်ညီမတို့လုံးဝမမအောင်။ဒီ eyeliner လေးကိုနော်ညီမတို့လိမ့်လို့နေမဟုတ်ဖဲနဲ့ဖြစ်နိုင်အများနဲ့အိတ်ထဲမှာစောင့်ထားတယ်လေ။ဘာဖြစ်လဲဆိုတော့မင်းဟန်တို့ညီမတို့တစ်ခါလေကြာရင်သတိလွတ်သွားပြီးတော့သူများတွေကိုဝန်ခံတဲ့အကြည့်တွေနဲ့ကြည့်တတ်လာတယ်။အဲ့ဒီအချိန်ကျရင်ဒီ don't judge ဆိုတဲ့ eyeliner လေးကိုနည်းနည်းလေးပြန်တို့ပေးဖို့အတွက်နော်။Next step ကမတ်ကာရာမတ်ကာရာဆိုရင်ဒီ brand ကြီးအများကြီးရှိတဲ့ထဲမှာမင်းအကြိုက်ဆုံး brand လေးကိုပြောပြမယ်အဲ့ဒါကနာမည်လေးကအကောင်းမြင်စိတ်လို့ခေါ်တယ်အဲ့ဒီအကောင်းမြင်စိတ်ဆိုတဲ့မတ်ကာရာလေးကဘာလုပ်ပေးလဲဆိုတော့မင်းတို့ညီမတို့ရဲ့ဒီမျက်လုံးလေးတွေကိုဖွင့်ပေးတယ်မျက်လုံးကိုဖွင့်ပေးပြီးတော့အမြင်ကျယ်စေတယ်အဲ့ဒါကြောင့်မင်းတို့ညီမတို့တခါလေစိတ်တက်အများကြီးတက်တက်ကြွကြွဖြစ်နေစေတယ်သူကနောက်ထပ်ဘာပုံကောင်းလဲဆိုတော့ waterproof waterproof ဆိုတဲ့အတွက်မင်းတို့တခါလေငိုတယ်စိတ်တက်ကြတယ်ဆိုရင်တောင်မှမတ်ကာရာပြတ်မသွားဘဲနဲ့သူ့ရဲ့အကောင်းမြင်စိတ်ဆိုတဲ့ brand လေးရပဲတခါလေလူကိုစိတ်တက်တကြအောင်လုပ်ပေးမှာ makeup လေးနေဆိုရင်နောက်ထပ်မရှိမဖြစ်လိုအပ်တာ blush ပေါ့အဲ့ blush ကတော့ညီမတို့မင်းဟန်တို့တောင်းတောင်းရောင်အကျိုက်တူမှာမဟုတ်ဘူးမင်းဟန်အကျိုက်ဆုံးအရောင်လေးကတော့ရင်မှန်းချက်လို့ခေါ်တယ်ဒီရောင်လေးပေါ့မှန်လားလားအဲ့ဒီမန်ချက်ဆိုတဲ့အရောင်လေးကိုပိုပေါ်အောင်လို့မင်းဘယ်ဘရက်ရှ်လေးသုံးတာအစညီမတို့ recommend လုပ်ပေးမယ်။မင်းဟန်သုံးတာကတော့ဒါလေးပေါ့။သူကနံပါတ်က number 1နာမည်လေးကစူးစမ်းမှုလို့ခေါ်တယ်။အဲ့ဘရက်ရှ်လေးကိုဒီညီမတို့လိုအပ်တဲ့နေရာမှာတာလေးလိုအပ်တယ်လို့ပေါ့ဘရက်ရှ်လေးနဲ့တွဲတွဲသုံးပေး။နော်။ Okay now step ကတော့ lipstick ပေါ့။ lipstick တွေထဲမှာမင်းဟန်ကြိုက်လို့အမြဲသုံးနေ။အခုသုံးထားတဲ့ဒီ lipstick brand လေးကသူကအစင်တန်းလို့ခေါ်တယ်။ပြီးတော့အဲ့ brand name မှာထုတ်တဲ့အရောင်တွေအများကြီးတဲ့မှာနေတိုင်းအတွက်သုံးတဲ့အကောင်းဆုံးအရောင်ပေါ့အဲ့လေးကတော့ sweet လို့ခေါ်တယ်ဒီအရောင်လေးနဲ့ဒီ brand လေးကိုမင်းတို့ညီမတို့နေတိုင်းသုံးပေးမယ်ဆိုရင်
မင်းတို့ရဲ့ပါဇက်ကထွက်တဲ့စကားလေးတွေကသူများအတွက်နဝင်ချိုတဲ့ကြာနားထောင်လို့ကောင်းတဲ့အဆင်တန်းရှိတဲ့စကားလေးတွေအဲ့လိုပဲအမြဲဖြစ်နေမှာအဲ့ကြောင့်မင်းကလုံးဝဒီ lipstick လေးကို everyday အတွက် recommend လုပ်တယ်ညီမတို့ဒီ step တွေအားလုံးပြီးသွားပြီဆိုရင်နောက်ဆုံး step အနေနဲ့ဘာလုပ်ရမလဲဆိုတော့မင်းကအမြဲတမ်းတဲ့ဒီ mist လေးတစ်ခုရှိတယ်နာမည်လေးက confidence လို့ခေါ်တယ်အဲ့ဒီ confidence miss လေးကိုအခုလိုမျိုးမျက်နှာပေါ်မှာဖြန်းပြီးပြီးဆိုမှလူကြားရဲသွားအဲ့ဒီကြောင့်မှညီမတို့အလှထင်းထင်းပေါ်ပေါ်နဲ့ယုံကြည်မှုရှိရှိနဲ့အမြဲလာမှာဟုတ်ပြီလားအဲ့တော့အခုမင်းပြောထားတဲ့ဒီ products တွေအားလုံးကိုဘယ် online shop ဘယ် plaza မှာမရဘူးเนาะရနိုင်တဲ့နေရာနှစ်နေရာပဲရှိတယ်အဲ့ဒါဒီဟာနဲ့ဒီဟာနဲ့အဲ့တော့ဒီ products တွေကိုညီမတို့ရကြနေဆိုရင်ခုချက်ချင်းသွားရှာကြည့်လိုက် okay ညီမတို့ဒီ makeup tutorial လေးကိုကြိုက်မယ်လို့မျှော်လင့်ပါတယ်ရှင်ဒီ makeup blogger တွေ artist တွေကသူတို့တက်တဲ့ပညာနဲ့ညီမတို့လှစေခြင်းတလို့မျိုးမင်းဟန်လည်းဒီအချက်လေးနဲ့ညီမတို့လှစေခြင်းလို့ပါအဲ့တော့ဒီ video လေးကိုကြိုက်တယ်ညီမတို့အတွက်အသုံးဝင်နေဆိုရင် like လေးလုပ်ပြီးတော့ share လုပ်ဖို့မမေ့နဲ့နော်ပြီးတော့ဒီ makeup products တွေတကယ်လိုတဲ့သူတွေအတွက်ဒီ video လေးကိုလည်းသူတို့သိအောင် share ပေးလိုက်အောင်နော်နောက်ပြီးတော့ကြောင့်မှတွေ့တာပေါ့ညီမတို့ bye